Pinyan do mukhe. Niyana sene khanate do vini dekha pukdwigu. Vini lezaro mure serori. Vini lezaro mure tanga do riga. Chinchan chuku atuja. Tadi lalulu, me leo posalu. Abat tende sure kamuli le. Shime. Takatiyam halebe. Achao miu miu jao. Abat tenda. Apit tenda le. Shinai nabo. Hope you know. เอ๊ะเมษวาพยาศิญญัตโตมุขะเดวินิไตขะพุทธโตฤหาอานาโตเนไตตุบาเบนะเบยมะกะมะเอริวินิไตขะพุทธโตฤโกชูเผ็ดชิงกะเผ็ดซี้ชิงกะเปเผ็ดชิงกะมะซ้อนไหนกูบะดูฤเวซ้อนไหนกะเถิงคิ้นเดหุบีเนาะกะเถิงคิ้นเดตังฆาโตฤ กระทิงติงกันหลู่ทั้งเวญญาติตะคาตะคาธรรมด้วยจ้ะกระทิงคิ้งเวญไม่อยากจะอูล่ะเอ้ยมิมิรู้หลู่ทั้งไล่แต่กระทิงติงกันกูอจ้องติอยู่ด้อตังฆาโตฤกระทิงคิ้งเวญไม่อยากอูล่ะกระทิงคิ้งเวญอยากจริงดีหูด้ออจ้องจ้ะเนี่ยณสันเนี่ยขณะเตยด้อติกขาปุฏฐิแท้กติกขาปุฏฐิตะชู่ป่ออาบัตมะติ้นเบ้นี่ လုံးကျူးမြင်လဲပဲအဘတ်မသိမ့်ပဲနဲ့ငါးလတိုင်းတိုင်းရမ်းတော်များချမ်းချမ်းသာသာနဲ့နေခွင့်ရကြလေအဲ့ဒါဘာတူကြောင့်လဲဒါနပိသက်တွေလူတန်းလိုက်တဲ့ကထိန်သင်္ကန်းကိုအကြောင်းပြုပြီးတန်ဃာတော်များခန်းစားခွင့်ရတဲ့အကျိုးစီးပွားတွေပဲဖြစ်တယ်ဟုတ်ပြီနော် ဒါနပိသက်တွေမိမိတို့အားလုံးဟာဒါနကုသိုလ်ကောင်းမှုရဲ့အကျိုးစီးပွားကိုနားလည်လို့ဒါနပြုကြတာပဲဟုတ်တယ်မလားမသိလို့ပြုတာမျိုးမဟုတ်ဘူးမပြုဘဲမသိဘဲနဲ့ပြုတဲ့ပုဂ္ဂိုလ်ဒီထဲမှာတယောက်မှမပါပါဘူးဒါနရဲ့အကျိုးသူ့နဲ့ထိုက်တန်တဲ့အကျိုးသူ့အတူရှိပြီးသားတောင်းဒီဖြစ်စေမတောင်းဒီဖြစ်စေ လိုချင်သည့်ဖြစ်စေမလိုချင်သည့်ဖြစ်စေသူ့နဲ့ထိုက်တန်တဲ့အကျိုးစီးပွားတနည်းအကျိုးပေးပါမယ်ဟုတ်ပြီနော်အေးနလေးပဲဖြစ်စည်းလို့မရနိုင်တဲ့ပဲဖြစ်လို့မရနိုင်တဲ့ဘေးပြမာကမှလည်းပဲပဲဖြတ်ဖို့ရန်မဆွမ်းနိုင်တဲ့အာနာဇက်နဲ့တူတဲ့မြတ်စွာဘုရားရှင်ပြည့်ညတ်တော်မူခဲ့တဲ့ဝီနီတိတ်ခါပုတ္တော်တွေကို ဒီကထိန်သင်္ကန်းလူတန်းချင်းဒီဟူသောအကြောင်းကိုမိပြီးတော့ကထိန်ခင်းဝင်ရတဲ့ရဟန်းတော်များကပယ်ဖြတ်ပိုင်ခွင့်အာနာမျိုးရရှိမသွားဘူးလားရရှိသွားကြတယ်ရရှိသွားကြတယ်ပယ်ဖြတ်ခြင်းမျိုးတော့မဟုတ်ဘူးပေါ့ဝီနီတော်အရကထိန်ခင်းခြင်းဆိုတဲ့အမှုကိုပြုလုပ်ခြင်းဒီဟူသောအကြောင်းကြောင့်ဒီအကျိုးတူငါးပါးကိုရရှိကြခြင်းပဲဖြစ်တယ် ဟုတ်ပြီ၊ဒါနပိသက်တွေ။တန်ဃာတော်တွေရဲ့ချမ်းသာခြင်းကိုရက်ဆောင်ပေးလိုက်ခြင်းဒီမိမိတို့ပေးဆက်မှုတစ်ခုပဲမဟုတ်ဘူးလား။ဟုတ်တယ်နော်။တကယ်တော့မိမိတို့ရဲ့ချမ်းသာမှုအတွက်ထည့်ပြီးတော့မစင်စားနေတော့အဲ့ဒီချမ်းသာမှုကရမှာပဲ။ဟုတ်ပြီနော်။ဝိနည်းတော်နဲ့အညီနေထိုင်ခြင်းကြံတည်တုံးပြီးတော့နေကြတဲ့တန်ဃာတော်တွေဒီဝိနည်းသိက္ခာပုဒ်တော်တွေ ငါးလတိုင်တိုင်ပေါ့တပေါင်းလာပြည့်နေ့တိုင်တပေါင်းလာပြည့်နေ့အထိကိုဒီတိတ်ခါပုဒ်တော်တွေကိုတတိလက်လွတ်လိုပဲဖြစ်ဖြစ်အကြောင်းမျိုးမျိုးကြောင့်မကျင့်မဲနဲ့နေမိမယ်ဆိုရင်အာဘတ်မသိတော့ဟုတ်ပြီနော်ဝိနည်းလေးစားတော်မူကြတဲ့ဆရာတော်တန်ဃာတော်တွေဆိုတာကတော့ခုလိုအာနိသင်ရပြီရတော့ညာလေးပဲသူတို့တွေ ဒီဝိနည်းတိတ်ခါပုဒ်တွေကိုမကြိုးမပေါက်မပြောက်မကြောက်အောင်စောက်ရှောက်ကြတာဓမ္မတာပဲဖြစ်တယ်စောက်ရှောက်ထင်းသိင်းရင်းနဲ့အကြောင်းမျိုးမျိုးကြောင့်တတိလက်လွတ်ပြီးတော့မပြုတ်ကျင်ပဲနေခဲ့မိမယ်ဆိုရင်မိမိတို့လူတန်းတဲ့ကထိန်သင်္ကန်းကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒီအာနိသင်တွေကြောင့်အဘတ်သင်သေးလားမသိတော့ဘူးမသိတော့ဘူးဒါနပိသက်တွေဘက်ကတော့အကျိုးစီးပွားဘယ်ရိပ်ဘယ်မြတ်
chedlu. Dini ludhande kudu kambudi. Pelu ludhana nyule.
Mimi Jinyo Lezare Tangaro Shemya Daba Dabagu Yueche Vi Lurande Kudu Ganghu Myula Tangata Dima Lukore Tangago Lurande Lurana Myula He Dine Mimiru Alo Tangata Dima Luk Maluke Ula Gating Tengandi Daba Tu Daba Tegu Lurande Kudu Ganghu Myo Mahopu To the Tanga Dugo Goza Pubi Lurande Kudu Ganghu Pshete Not a coup who contain it but the Mimiru Tiame check lady see there contain it deep in Mimiru Nalevi no in contain the Bellu Luda Ludana Mio Pshetele Surale Mimiru Nalevi Not a coup Danema contain Tengangu Benejin Benekamia Mimiru Ludanguin Sibale Hobi Uzendo Bella a dreamer Mimiru Ludanguin Sibale The danger of Labi Nigani, the song Mung Labi Niti Gala Tema. The la a dream, Mamimido, Ludanguin, she did so we met Benajime Ludan Luya. Chong Day the Kuma, the Jame Ludan Luyam, upset. Hobi, that's when Diana bit that way. Catania a deep baby, Mimido, now lady. Catain, Dingansura, Dangago, Lude, Danasura, let me meet you, now lady. Be there, Kama. The name of the Jain Dalin Ludangwin, Jare, Kudu, Kamhu, Surale, Mimido, Nalevi, Nalevi, Hopi, no? Yidiana Bita Dwi. Mimido Began, Nibido, the cool auto. Lily Nenelli, she's the Chimari. Mimido Dini, Ludane, Kudu, Kamhu, Di. Dana Kudu, Saint Tema, Winja. In it, you that Dana Kudu, Kambu, jump you beat or Tila, Saldon, when Leben, Yajaula, Yajare Tila, Saldon, when Yari, a dejambu, Dana, Bobby.